မင်္ဂလာပါဒီနေ့တော့အဖိုးကြီးကဘုလင်္ကာကိုလွှဲရသင်္ကြန်ဓမ္မဆိုင်ဆိုတဲ့ပုံစံမျိုးချင်းချောက်နေကြအဲ့ဒါလိုမျိုးလွှဲရသင်္ကြန်ဓမ္မဆိုင်နေကွာအဲ့ဒါကြောင့်မို့ရှောင်းတဲ့ရှောင်းရတဲ့ဟဲ့အခိုင်ရင်ကြည်စံအခိုင်ရင်အခဏ်ရင်ဒုက္ခရောက်မေအခဏ်ရင်အာလံစုမဲ့လေကွာအဲ့လိုလက်ရှိသေးကွာအဲ့တော့သရီတာဟေးပြည်သူချစ်တဲ့ပုဏ္ဏကမင်းကိုလူတွေကတော့ချစ်ခင်ပါရဲ့ပြည်သူပြည်သားတွေကမင်းကလူကောင်းတည်းရဘုံမခံလွတ်တဲ့လူတည်းရဒါပေမဲ့လို့အခုMOD လို့ MUG လို့ NUG သမနာရတော့မင်းနဲ့ပြည်လဲပါလေဒါပေမဲ့လို့ NUG ထဲမှာလည်းလူတွေအများကြီးလေပလာဖာလို့ပအဖာလို့ပကဖာဆိုရဲ NLD လူတွေတည်းရဲ့လက်ဟောင်းကြီးတွေရဲ့လူတွေလက်ရှိအဲ MOD မှာလည်းတူတူပဲပေါ့ဥယျာဉ်မှာစိတ်ကောင်းရှိပါတယ်။ဒါပေမဲ့လို့တခြားလူတွေကဘလူတွေကမင်းကိုမုန်းတီးနေလဲမသိဘူး။အဲ့တော့သူတို့နဲ့ပြိုင်မနေနဲ့တော့ဟေးအေးဟိုကျွန်တော်တို့ကလက်ကိစ္စနဲ့ပတ်သက်လို့ခကြမေးဟိုငိုင်းငုံပြခကြတော့လုံးကြံဖို့တိုင်ရင်လေနေတိုင်ရင်သင်လွတ်လိုက်တာပဲ။ဒါပေမဲ့လို့ကံကောင်းကျင်တော့မင်းကပြန်ပြတော့ဥလို့ရှိတယ်လေ။ပြန်ပြတော့သူတို့ဝိုင်းချတော့သူတို့ကနောက်ဆုတ်လဲရတဲ့ပုံစံမျိုးဖြစ်သွားပါတယ်အဲ့တော့အလဲလဲလုပ်လဲရတယ်အဲ့ဒီတော့ပြည်သူလူထုကလေပြောကြတာကတော့လူမှန်တယောက်လူမှန်နေရာမှာမင်းဟာဝေးကြီးလေကိုချိုးမဖက်ဘူးပြည်သူလူထုရဲ့အိုးအိမ်စီစဉ်တွေကိုလည်းကာဝယ်ဆောင်ရှောက်တယ်။နောက်တစ်ခါကျတော့တကယ်လူမှုရေးပရာဟိတလူငန်းတွေတိုင်းလူရွာတွေမှာလည်းကူညီဆောင်ရွက်တယ်။အဲ့တော့ကြောင့်မို့ပြည်သူတွေသာပြည်သူပြည်သားတွေကမင်းကိုချစ်ခင်ကြလေ။ဒါပေမဲ့လို့မင်းဟာဒီစစ်ခုံးမှုနဲ့ပတ်သက်ပြီးတော့ခါကျတော့ဟိုရမှန်ရပြောနေတော့မင်းကိုလုတ်ကြံမှုစီလွတ်လိုက်တယ်အဲ့တော့အဲ့ဒါသတိထားပြီးတော့ဟေးအဲ့တော့တစ်ခါမဟုတ်နှစ်ခါမဟုတ်မြို့ကြိုင်တော့အောင်သွားနိုင်တယ်ဟေးဒါကြောင့်မို့တရှိုးတွေလည်းသတိထားသူတို့ကငွေပေးပြီးတော့လုတ်နိုင်တာပဲအခုအတော်တွေမှာဖြစ်ပုံက NUG လည်းရမငွေတွေအများစွာရနေလို့ဇင်းထွက်နေပါလားကွာလန်းနဲ့ချီရနေလားသူတို့ကဇာယုတ်ဇာလန်းနေရောင်းဟိုကနေသူတို့အကောင့်လေးမှာဘန်းရူဒေါ်လာရေးဘန့်ဆိုပြီးတော့ခါကြပ်အဲ့ဒီမှာလေလူတွေကလှူရလန်းနဲ့ချီရှိနေတာအဲ့ဒီအပြင်ဟိုအခုညီလေးလည်းရှိလန်းနဲ့ချီချမ်းသာနေကြတာနောက်တစ်ခါကျတော့အဲ့ဒီလန်းနဲ့ချီကြနေရဟာဒီကို NLD လူဟောင်းတွေကလည်းလူဟောင်းကြီးတွေကလည်းသာသမီတွေနိုင်ငံချောင်းထားအင်းဒီဝဲကာရီစီ KDB တွေသွားဘီယာတွေတော့သုံးဖြုံနေကြတာလေအဲ့တော့ငွေရအနာရလူတွေကမခန်နိုင်မှုဟေးအဲ့တော့ငွေနဲ့တွေ့ရင်ဖြူမင်းသိဤတော်မှာစမ်းကြွယ်တစ်ပြေးပြသွားတယ်ရမငွေတွေဒေါ်စားစုကြီးရဲ့မိခင်ဒေါ်ခင်ကြီးရဲ့ရမငွေတွေကိုစိတ်တမိုင်းသူကခိုးဆိုလာပဲကွာအဲ့လိုမျိုး NLD လည်းတော့စိတ်မချဘူးအကယ်၍ဒေါ်စားစုကြီးတို့ဦးဝင်းမြင့်တို့ရှိမယ်ဆိုရင်အပြင်မှာပြပမှာရှိမယ်ဆိုရင်သူတို့ကဘာမှမသိရဘူးထိတ်လို့ရတယ်သ
ဒီ NLD တွေကလည်း NLD အခု NUG ထဲမှာပါနေတဲ့ NLD တွေကလည်းစက္ကစကြီးလိုပဲကုကြိုးစည်းဝါးတွေနှိမ့်ငံလုပ်နေကြတယ်ဟဲ့အဲ့ဒါသတိထားကြအဲ့တော့လူဦးကျော်လွန်ရေးကြီးကအောက်ပေါ်ကခက်ခဲနေပြန်ရောအဲ့တော့ NUG အနေအဖြစ်လဲအဓိကကစစ်အာဏာရှင်ကိုထုတ်ချဖို့အဓိကအဲ့ဒီမှာပအဖာတို့ပလဖာတို့ပကဖာလျာသူတို့လက်အောက်မှာသူတို့အုပ်ချုပ်ရေးယူမယ်ဒီတိုက်စစ်တိုက်ကြာကပီဒီအက်တဲ့တိုက်သူတို့လက်အောက်ထားပါသူတို့လည်းဩဇာအာဏာပေးခြင်းနဲ့အဲ့ဒီမှာပြပကဖြစ်ကုန်နှစ်ခုမှာ PDF ကတက်မြို့ PDF ကောင်းဆောင်နေတက်မြို့နောက်တစ်ခါကျတော့ဒီ NLD လူတွေပကဖလိုပအဖလိုပလဖလိုကလည်းတက်မြို့သူတို့ကလည်းရမငွေလေးဘုံရင်နဲ့အာနာနဲ့ငွေသူတို့ကတကယ်ပြမကိုလာပြတော့ခါကျတော့နေပြင်းမှာစစ်တိုက်မဲ့လူတွေမဟုတ်ဘူးပြပကနေပဲသူတို့ကဒီငွေတွေကိုယူပြတော့ခါကျတော့သာသမီတွေကြုံထားအဲ့လိုလုပ်နေခြင်းနဲ့လူတွေစားတောက်ဘီယာတက်လူကိုကြိုးစည်းပွားမှာအခုဆိုရင်မိဂိုနိုင်တို့ဒေါက်တာဆာဆာတို့အဲ့လိုလူတွေကလည်းဘေးရောက်သူတို့ရဲ့ဒီလူတော်တော်ကြီးရောရခင်တော့ကတော့သူတို့နှစ်ယောက်ကပေါ်လာသေးတယ်လေအခုကျတော့သူတို့လည်းဘာဘုံမပေါ်မလာတော့ဘူးဘယ်ရောက်လို့ရောက်နေမှလဲမသိသူတို့ရဲ့အကြံဉာဏ်လေးလည်းမသိရဒီလူလူလူကလည်းအဲ့တော့NUCC ရတဲ့မြို့ NUG ရတဲ့မြို့အဲ့လိုမျိုးဖြစ်နေတော့ခါကြတော့စက္ကစာကြီးရောလောလောကူကူဒီ NUG တွေကိုထိမ့်လိုက်နေတယ်ဟေးအဲ့တော့ NUG ကလည်းမင်းတို့ဟိုမှာစစ်တင်တဲ့နေရာနှစ်ကြိမ်တုန်းပွေးပြီးပြီးမင်းတို့ကငွေရရှိတဲ့နဲ့ PDF တွေကိုအခုစစ်မှုမထမ်းခြင်းနဲ့PDF လေအများကြီးပဲ PDF ထဲဝင်မဲ့လူငယ်လေးတွေအသက်18နှစ်နဲ့40အောက်လူငယ်တွေအမျိုးသမီးလေးတွေ28နှစ်အောက်အဲ့ဒါကြီးအများကြီးရှိတယ်ဟေးအဲ့ဒါကိုစီကန်းတကြငွေကိုသူတို့အတွက်သုံးပါလားကွာလူသုံးတာဒီရေဝစီလေးခိုးဝင်နေတဲ့လူတွေကိုသူတို့စီမရောက်အောင်ထိန်းသိမ်းကြပါလားဒါတိုင်းပြည်အတွက်လောက်အောင်မှာကိုကျိုးအတွက်လုပ်နေလို့ခက်ပြန်ရောအဲကိုကျိုးစီဝါကလည်းများတယ်ဟဲ့အဲ့ဒါကြောင့်မို့ပါသုံးလုံးကတမျိုးနော်ပါသုံးလုံးကလည်းဒီရမုံငွေတွေကိုယူခြင်းနေကြတာအလောသုံးသားလုပ်ခြင်းနေကြတာဒီသူတို့လဲဟိုစစ်တပ်ကဘုတ်တုတ်တွေလိုပဲခိုးဝတ်ပရောခါကြတော့ခိုးရစီဝါသုံးနေခြင်းလားဒါပြည်သူလူလူရဲ့ငွေတွေပြည်သူလူလူကမင်းတို့ကိုတင်မြောက်ပြောမင်းတို့ကွာမျိုးဖြစ်ပြီးရမှတ်ဖြစ်သွားတဲ့အချိန်အဲ့တော့မှဘရုမခေါင်းဆောင်ပရောခါကျတော့တည်ကြည်တဲ့ခေါင်းဆောင်တယောက်မှမရှိပဲဝါဖို့စားဖို့အောင်းမွင့်နေတဲ့ခေါင်းဆောင်လေးရှိနေတော့ဒုက္ခရောက်နိုင်တာပေါ့အဲ့တော့ PDF တည်ရဲ့ခေါင်းဆောင်လေးကအချင်းကြီးတည်နိုင်တယ်ဘာလို့လဲဆိုတော့စစ်မီပြင်းဆိုတော့စက်ခတ်ဆက်နဲ့တိုက်နေတာပဲအဲ့ဒီစကိုင်းတိုင်းမှာဆိုရင်ဘူတရွှေဘူတမလီလဲတိုက်ပွဲမှာကြာသွားတာပဲ
နောက်ဘုကလုံးလဲအသက်ခံလိုက်ရလိုက်ဝဲမှာကြတယ်နောက်တစ်ခါကြတော့ဒီမုံရမှာလဲနိုင်ငံကြီးလုံရင်းလဲလူခရောက်တဲ့လူတွေလဲအများကြီးတိုက်ပြီးမှာအလုပ်တဲ့အဲ့လိုလူတွေကိုကြည့်ကြပါကလေးဘီတော့တော့ချစ်စုံနေလို့ဖြစ်ဘူးဟဲ့အဲ့တော့တိုင်းပြည်မှာမင်းတို့လာပြီးတော့မြေပြည်ကိုလာဆင်းကြပါလားအဲ့တော့ဆင်းအဲ့တော့ကျတော့မဆင်းကြဘူးခက်တယ်အဲ့တော့မဟုတ်သူ့ငွေဥတော်လာကြီးကပြည်သူလူလူအနေအချင်းဒီယူသားမှန်ကန်တဲ့ပြည်သူကောင်းကောင်းလေးကိုလူမမမကန်တဲ့လူဟောက်မှန်ပြောနေတဲ့လူတွေကိုလည်းမုန်းတီးမနေကြပါနဲ့အဲ့တော့ဘုလကလည်းစဉ်စဉ်ချင်းချင်းနေမင်းဟောမျိုးဖြစ်ရင်တွေ့ရတိကျင်းဓမ္မဆိုင်လုပ်ချင်တဲ့လူတွေကများတယ်ဟဲ့အဲ့တော့သရီတထအဲ့တော့မင်းအခန်းနေကြည်တန်းမှန်မနော်အဲ့ဒါလည်းသရီသီတာကောမနိုင်နဲ့လုတ်မရဘူးကွာဒီခေတ်ဒီကာမှာကိုယ်တရသူကအများသေချိုးထဲပြတော့ခါကြတော့မင်းလုတ်ကြံတာအချိန်မီးရတယ်ဟေ့အဲ့တော့သီထအဲ့တော့စဉ်စဉ်ချင်းချင်းနေသူတို့နဲ့ပေါ့ပြေဆက်ဆံရေးပြန်လဲညီညွတ်အောင်လုတ်ပါလားကွာအဲ့ဒါမှစင်ပြီးတော့မယ်ပြည်သူတွေကလည်းဘူလကားကိုမကန်နဲ့ဘူလကားငွေလပိလာယူကင်းလူတို့သာမှုတွေနေတဲ့လူကိုရှိစေခြင်းနဲ့ဟိုလိုကလည်းဘုကြုံဆန်းမန္လာကြည့်လို့ဆိုပြီးတော့အသက်ခံရလေလူလုံးတနည်းအနာလုံးမရှိဒီအနည်းငယ်ပဲရလဲရှိသေးသူခမာဆုံးဖြုံသွားတယ်အဲ့လိုမျိုးပဲပြည်သူတွေကအဲ့ချင်းကိုကြည့်မိတန်းနေကြတာပဲအဲ့ဒီခက်ခါအဲ့တော့ဘုန်းကစိတ်ပြောဘာမျိုးမဖြစ်နဲ့ကိုမှန်နဲ့ထင်ပြမဟုတ်မခံသိပြောမနေနဲ့သူတို့နဲ့သူတို့ကအနာရှိတယ်ငွေရှိတယ်နော်အစီယုံအဖွဲ့နဲ့ရှိတယ်အဲ့တော့မိကိုမနာလို့မုန်းတီးမှုနဲ့မိကိုတိုက်နိုင်တယ်နော်အဲ့တော့ဘုစိတ်လျှော့ဟေးပြည်သူပြည်သားတွေကပြည်သူတွေကမိကိုအလုတ်ကြံမခံစေခြင်းမှုသိစိတ်ပူနေကြတယ်အဲ့တော့ဘုမင်းလည်းစိတ်ချော့စိတ်ချောပလခါကျတော့ MOD နဲ့ NUG ကတော့ NUG တို့ MOD နဲ့ဆက်ဆံရေးပြည်လဲအောင်လုပ်ပကပလို့ပတ်သုံးလုံးနေလဲဆက်ဆံရေးပြည်လဲအောင်လုပ်ဟဲ့ဒါမှကျော်လန်ရေးအောင်နိုင်မယ်မင်းလဲလုံးကြံခံမှုလုံးကြံမခံတော့ဘူးပေါ့ကွာအဲ့တော့လည်းဆိုရင်လည်းဟဲ့ဒီပြည်သားတွေကမင်းကိုဆိုရင်နေကြတာတပီလုံးပဲအဲ့တော့ဒီပြည်တွင်ရောပြည်ပရောအဲ့တော့နားဆွင့်နေကြတာမင်းကိုနော်အဲ့တော့မင်းလဲဥစ္စာကံဆောင်အစဉ္ညံဆောင်ဟိညံဆောင်တော့ကိုကိုစိနာပရောခါမကလင်္ဂဆံဘလုံးနေတော့ကလင်္ဂဆံမမေမဲ့လို့ကလင်္ဂဆံဘလုံးကလုံးနေတော့စိတ်လျှော့လိုက်တော့ဟေးဘုလကရေဒါမှမင်းတို့ရပြင်းတဲ့ဓမ္မဆိုင်သူတဲ့သူတို့ချင်းချက်ပူပါလေမင်းกินလို့မယ်ချို့လျားရေးမှာဒီ PDF စကန်နေမှာခင်ကြီးတွေကောက်နေကြဆိုလာပဲသူတို့လည်းဝင်ဝေးကိုမြို့မရှာနေကြတာအဲ့တော့အဲ့ဒီခင်ကြီးကောက်တဲ့ဟာလည်းရှိဒီမှာစီးပစ်ကံပြည့်ပြည်လို့ပြည်သူလူထုတွေကဒီကလည်းကိုယ်တော်သမီးကိုနိုင်ငံကြီးပို့အမလာ PDF နဲ့ပဲ PDF စေရလို့အမလာလူရဖြစ်နေတဲ့ချိန်တင်းနာလည်းခုစင်နာအမစင်နဲ့ဖြစ်နေပြီအဲ့တော့ကာခိတ်တိရောကာခိတ်တိမလမ်းနေမှာလမ်းနေမှာခိတ်ထပ်ပြောခါကြတော့ဘလို့စငယ်စီနေတဲ့လူငယ်တွေလည်းဖန်ခံစစ်ထရခီးသွားဧည့်လေလေခီးသွားလေလေကားလေကိုစင်ခိုင်းစင်ခိုင်းပြီးတော့အသက်ဆက်ရှိနေကြောစငါးနှစ်တော့မှပဲဖန်ခေါ်သွားတာပဲဟေ့အဲ့တော့40အောက်
အဲ့တော့တိုင်းပြည်ကြီးပြိုပွဲအဖြစ်ပြတော့ဒုက္ခရောက်နေတဲ့အချိန်မှာအန်ယူဂျီကလည်းကဲပါအောင်ကူပါအောင်ကူပါအောင်ဆိုတော့ PDF တီဒီကိုလာမဲ့ PDF လုတ်ချင်တဲ့အမှုစစ်မှုမထမ်းကျင်တဲ့လူငယ်တွေကိုခေါ်ပြောခါကြတော့တေချာတင်နန်းနေပေးလက်လက်တွေဝယ်ပေးအဲ့ဒီအဲ့လိုငွေတွေကိုအကျိုးရှိရှိသုံးကြပါကိုကျိုးစီဝါသုံးမဲ့ NLD လူဟောင်းကြီးတွေကိုလည်းအဲ့ဒီလက်ထက်ကိုငွေတွေမရပါနဲ့အဲ့တော့စီကန်းရှိကြပါဟိုလုံးကဒေါ်ဆန်းစုကြည်တို့ဦးဝင်းမြင့်ဦးဝင်းမြင့်တို့ရှိတယ်ဆိုရင်ဒီလိုမလုပ်ရဲဘူးအခုကကြဝါစ်အော်ကိုကျိုးစီဝါလုတ်ချင်တဲ့ကောင်ကြီးကမရနေတာ NLD ငါတို့ NLD ဟိုလိုအစိုးရပဲငါတို့ဖြုတ်ချက်ခါတာဟုတ်တော့ဟုတ်တယ်လေဒါပေမဲ့လို့အများသာအများကြီးယူလို့ဖြစ်ဘူးလေဒီတိုင်းပြည်တော်လှန်ရေးအတွက်ပဲမသုံးမနဲ့ကိုကျိုးစီပွားသုံးနေရင်တော့ဖြစ်ဘူးဟာအဲ့တော့ကြောင့်မို့စီရင်ကြပါအုံးလို့ဖို့ပြည်သူပြည်သားတွေကိုစားဖို့ကြာပြောချင်ပါလေအဲ့တော့အပြင်ဘုန်းကလည်းဆက်ဆံရေးကြော့ခိမနိုင်လည်းပြောမနေနဲ့အဲ့တော့မင်းလည်းလုံကြံခံရရင်တိုက်ပြီးမှလူငယ်လူတွေကလူမနေလူမနဲ့လူကိုကြည့်နေကြတယ်အဲ့တော့ဆုံးဖြတ်တော့မှစီတော့မှစိုးရင်ကြတယ်အဲ့ဒါကြောင့်မို့မင်းလည်းအင်းစုစီဒူရုနဲ့အမိုဒီတို့အယူဂျီတို့ပလာဖာလို့ပကဖာလို့ပတ်လုံးလုံးနေလည်းအဆင်ပြောင်းနေပါလို့ပဲအစိုးဖိုးကြီးဟာပြောရင်းနဲ့ညီကုန်းချုပ်ပါလေခမရကျေးဇူးတင်ပါလေဝေဥကျော်လာရည်လည်းအောင်မြင်ပါစေ PTM လေးတွေလည်းကောင်းကောင်းမွန်မွန်ကိုယ့်ရဲ့တိုင်းပြည်ကိုတွန်းလှန်နိုင်ပါစေလို့ပဲဆုတောင်းလိုက်ရပါလေအာနာရှင်ကြီးလည်းအာနာရှင်စစ်အုပ်စုရဲ့လည်းအောက်ကလူမြောက်ပါစေကျေးဇူးတင်ပါတယ်ခင်ဗျာ